သာသနာတော်နှစ်2560ပြည့်နှစ်ကောဇာတက္ကရာ1388ခုနှစ်ပြာဒုလဇန်4ရက်နေ့ခရစ်နှစ်2019ခုနှစ်ဇန်နဝါရီလ1ရက်နေ့တနင်္ဂနွေနေ့ည7နာရီချိန်တွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလံကံမြင့်ကျောင်းတိုက်ဓမ္မယုံကြည်အတွင်ဝယ်ကျေးဇူးရှင်ဆရာသမားဖြစ်တဲ့မြတ်တန်တမဟာစီသာသနာရိပ်သာဆရာတော်ဘုရားနှင့်တကားဖခင်ကြီးကုချစ်လိုင်တို့ကိုအမှုထားပြီးကွယ်လွန်သူမိခင်ကြီးဒေါခင်ကြီးအားရည်စူး၍ဒေါခင်များသွေးမိသားစုတို့ရဲ့တရားအလှူပေးလှူတဲ့နေရာမှာဒီနေ့တန်ခိတ်တေနပင်စုပါဒနက္ခန္ဓာဒုတိယပိုင်းကိုဟောကြားပါမယ်။ပါတရားလည်းလေ။တန်ခိတ်တေနပင်စုပါဒနက္ခန္ဓာဒုက္ခဆိုတဲ့တရားလေးကိုမဟောသေးမီမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဘုရားကိုလက်အုပ်ချီးမိုးကရှင်ခိုးကြရအောင်။မြတ်စွာဘုရားကိုရှင်ခိုးတယ်ဆိုတာဘုရားရဲ့ဂုဏ်တော်တွေမိမိနှလုံးသားတွေရောက်အောင်ပို့ဆောင်ရတဲ့လုပ်ငန်းဖြစ်တဲ့အတွက်မိမိနှလုံးသားတွေကိုဘုရားရဲ့ဂုဏ်တော်တွေတကယ်ရောက်ရဲ့လားလို့မိမိကိုယ်ကိုစမ်းစစ်ပြီးတော့အာယုန်တစ်ပါးစိတ်မသွာဘဲမိမိတန်တန်မှမြတ်စွာဘုရားဂုဏ်တော်တွေကိန်းဝတ်ခွင့်ရအောင်ဆောင်ရွက်တဲ့လုပ်ငန်းကိုဘုရားရှင်ကိုယ်တဲ့လုပ်ငန်းဖြစ်တယ်ဆိုတာသဘောပေါက်ပြီးလေးလေးစားစားမြတ်စွာဘုရားရှင်ကိုရှင်ကိုယ်ကြရအောင်ပစ္စည်းမံဖလာဒာနေနဘဟုံပစိတပါရမီယန္တဝေတံသုမာပင်တိကေနာပိအတမံတမံဘဟုံဤ၍ဤမြာကနံချာ၍ပယာနိုင်ရေအတိုင်းမတိရလေအောင်ပစိတာပါရမီလေးသိင်ချေကိန်ကတသိင်ကထိန်သိင်စုဆောင်ပါရမီတော်ပေါင်းတို့သည်ပစ္စည်းမံဖလဒာနိနဖြစ်ဖြစ်ဘံကာတန္တရာဝေခန္ဓာကိုရေဆုံးစွန်ချူပေသောအခြင်းယတဘဂဝတောအကျဉ်ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာ၏ဝေတံရွှေမျက်နှာတော်လက်ရှိတော်နှင့်ပုံဟံထင်ပေါ်အသွင်ပြင်းတော်ကိုကိနာပိလူမင်းနာမင်းပြမမင်းဝဲဘေသူတူတယောက်နှင့်မြအသမံဘေဝေနိုင်ကမတိုင်းသာသည်ဖြစ်၍တမန်တကိုယ်တော်လုံးရွှေတုံးရွှေနေသမြွေသိင်ကြီးနာရဏီမြတာကေဝင်သွေးအရင်ခြေဆုံးဖြစ်ရလျောင်သုမာပင်တီတသိနေဝန်ထွန်းတဲ့လာဆံပွင့်တဲ့ပန်းတော်သံဖုံဘုံစခန်းဆောင်အောင်စွမ်းကုန်ဖန်ဆင်းလိုက်ကြလေကုန်၏တတဘဂဝါတော်ထုရွှေဘုံတော်သခင်ရှင်တော်မြတ်ဗျာအမိမယာတရားဟောတရားနာခေါ်ဆိုသမုတ်အကျွန်ုပ်တို့သည်တာတယံလေးမြတ်ကြီးညူယူသိခြင်းရှိသည်ဖြစ်၍နမောနမမတရားဟောတရားနာဘိယံကွာ၍ချမ်းသာစေကြောင်းသုမွန်တောင်းလျက်ဥကောင်းညွန်လျုလက်ဆုံးမူကားရှင်ခိုးကြောပါ၏မြတ်စွာဘုရားပင်စုပါဒာနက္ခန္ဓာဒုက္ခတန်ခိတ်တေနပင်စုပါဒာနက္ခန္ဓာဒုက္ခခန္ဓာ၅ပါးရဲ့အကြောင်းကိုတို့လေ့လာခွင့်ရတယ်ဆိုတာမြတ်စွာဘုရားပွင့်တော်မူပြီးတော့သာသနာတည်တဲ့ကာလမှာပဲဒီခန္ဓာ၅ပါးဆိုတာကိုလေ့လာခွင့်ရတာပါ
จะเนี่ยเชิงนิมิวมาขันนังอาบาสุระตีบูดังมันเลวเนาะตาตาเนี่ยจงดูดีขันนังอาบาโกตุลีลาเกวียร์ขันนังอาบาโกบักเชลุลีลาโกลูราเลลุเมียเนาะขันนังอาบาโกลีลาโกสุระวิตุดิเมเทมาโรปัญญาพิเศษปอบุปัญญาภูมิโลเดลุตงนงบาร์ ท่านขันนางาวาโกลีลาดาหาปัญญาพิเศษปอบุปัญญาพิเศษอังลิจินในบุญด้วยกูขันนางาวาโกลีลายาบาร์เอาละมิมิตันเนี่ยมาปัญญาเก่งเอาปัญญาพิเศษปอบุลีจินยามเลยขันนางาวาตีไรท่านเนี่ยทุกอย่างเนี่ยเทมิมิตันเนี่ยมาปัญญาพิเศษขึ้นยาอังลิจินลุยาร์เอสุดาลีอุตีเดขาจารอ ขันธ์งาบาหามักเชื่อมันในลีลายาเมียมิวลุที่ลุที่ลุยาลามิอาล่ะเราขันธ์งาบาสุดาปัญญาพิเศษลีลายาเมนิสเนปเชติลุสุเรขามาเป็นลุปัญญามิวเลลุเมียนอวิปัตนาปัญญาพิเศษปอยันตัวพิเศษบาร์เลลุที่ลุพิวามาพิเศษบาร์เลเอาละขันธ์งาบาโกวิปัตนาปัญญาลิจิมโบยันตัวลีลายาบาเม ขันธ์งาวาโกมังกังกันตัวพ่อเช่นอาเช่นปัญญาโกพิเศษเลยลิจิมูรีเลือดเด็กขามาเก้าสัตว์ตัวพ่อเท่าไหร่ปูวิโรมเลวละนิลัมนิมันเลมันเลตัวอัตุขุนยาลาโปเนาะขันธ์งาวาโกติชาตัวพ่อเด็กสุลุเชียนแต่นิมันเลมันตัวอัตุขุนยาลาบาเวไอ้รอมหาดีพันธ์นาตุกันจีเรมา ตรีปทานลีกุปยาธาเรเทมากายานุปัตนาตรีปทานเวทนานุปัตนาตรีปทานสิทธานุปัตนาตรีปทานธรรมานุปัตนาตรีปทานเยลุตรีปทานลีกุปีธาเรขามาเลยธาเรกุเจพิชันไลเดขาขันนางาบาเวยาลาบาเวเอาละก็ขันนางาบากุตบอปาวไลเดขาจารอ แต่ยาชุมาความยาเดมหาดริบแทนดริบแทนลงงานนี่กูเลิกเด็กขามาเลยปูปีรอตัวเป่าเองปูปีรอมาเลวุล่ะตัวเป่าปีเลิกมาขี้ยาวปาร์เออเอาละตัวเป่าปีรอเลิกมาขี้ยาวปาร์เอดีดังตัวมาเป่ากูลีลาธาดาเลมิสิวส่วนกูเลิกเด็กเลิกกามานลามาดลาสุดาคุยชาวีรอตีบุยันเคยยันบาร์เนาะ ไอ้เราปัญญาพิเศษปอยันด้วยกูขันธ์งาบาอุลีลายาลาพิเศษปาร์เลยปัญญาพิเศษปอยันด้วยลีลายาลาพิเศษเจนญาพิเศษผู้เลยดีขันธ์งาบาเนลิจิยามิเอาละปัญญาพิเศษผู้เลยเบขันธ์งาบาเนเบลิจิยามาพิเศษปาร์เลยเราปัญญาพิเศษปอยันฐานะปัญญาพิเศษปอบุยันด้วย เนาะฐานะตะคุบเฉพาะเลยปัญญาเฉพาะเองเฉพาะผู้ยันฐานะฮะขันธ์งาบาบาเวเราดูจริงเลยวิปัตนาสุขเวลุจโยเรคามาขันธ์งาบาสุขเวสุราสีลามสีลาขันธ์งาบาสุขเวตีเลเบยุ่งเนี่ยนบายสุขเวเนตูราบาเวเอาละมหาดริบทันลีบาโกเจนตุนีราเนเลตูราบาเว วิปัตนาเยอายุสติยุ่งเนี่ยนับเชติลุจโยเรตเวขันธ์งาบาโกเจนโชไลเดกามาเลยยุ่งเนี่ยนับเมียดาบาเวแต่เจ้ามุลุขันธ์งาบาอุลีลาเรสุดาวิปัตนาอัตถุเมปุกุมยาตรวจการอมาพิเศษมันนี่ลีลายาเมปัญญายามยุบเชติสุดาวตบอบปูลูบาเรเนาะเรามันนี่รู้ว่าพิโยเกลาริการอขันธ์งาบาอุลีลาลุเชย เปล่าเจ้าเจ้าพิชิตทนในนั่นเลยสุดาวพิโยเกบาร์เลยไอ้เราไอ้ขันธ์งาบาโกเบอุบาดานเนี่ยขันธ์สุเรขันธ์งาบาเนี่ยอุบาดานเนี่ยขันธ์ยัตวัตวาวาเรียวเลยนี่ตรงนั้นเราทักเต็มตลอดพิโยพิยาไอ้ขันธ์งาบาเรียฮะพัชลูวิปัตนาชุบโอยันพิชลาดเลยลุสุเรขาจารอตุมาเลดิขันธ์งาบาโกตัว สวยแลนนี่เรื่องตัวจับเป็นสุปาดาเนคขันดาคำเส้นตัดทาราเลตั้งเคิดดีนะเป็นสุปาดาเนคขันดาทุกข์สระดีข
ขันธ์5บาติทุกขะเวสุดะอติยောက်ผู้หลุละไม่หลุล่ะครับขันธ์5บาโหอติไม่ยောက်อ๋ออุปาทานขันธ์น่ะผิดนี่เลยสุดะขันธ์5บาโหอติไม่ยောက်อ๋ออุปาทานขันธ์ล้วนหมู่ถ่าได้ขาจ้ะรออุปาทานขันธ์น่ะผิดไปแล้วอุปาทานขันธ์น่ะผิดนี่เนี่ยกัลปะลงเนาะขันธ์5บาเยตบาวะโกไม่เห็นနိုင်มาบุถ้าจังอุปาทานขันธ์น่ะ5ခုရှုွက်အဖြစ်တည်ပြီးတော့ဝိပဿနာရှုတဲ့အခါကျမှဒီဆွဲလန်းမှုတွေကဒီခန္ဓာ5ပါးအပေါ်အနေပြီးတော့ဘာဖြစ်သွားမှာလဲလွတ်မြောက်သွားမှာဖြစ်ပါတယ်เนาะဒါကြောင့်မို့မဟာစီဆရာတော်ဘုရားကြီးကမနေ့တုန်းကဆရာတော်ဘုရားကြီးပြောခဲ့တဲ့ဆောင်ပုဒ်လေးတချို့တလေးကိုပြောပြခဲ့ပါတယ်ဒီနေ့ဆက်ပြီးတော့ပြောပြရမယ်ဆိုရင်တော့ဝိပဿနာဉာဏ်ဆိုတာဘယ်မှာရှုရပါသနည်း ဆရာတော်ဆောင်ဖို့လေးစီထားတယ်ဆရာတော်ဘုရားကြီးကိုပူဇော်တော်အားဖြင့်ဘုန်းကြီးတို့ကဒါလေးကိုဖတ်ပြတာပါပြောပြတာပါဝိပဿနာဉာဏ်ဆိုတာဘယ်ဟာရှုမှတ်ရနေနည်းဆိုဆွဲလန်းနိုင်ရာ၅ခန္ဓာမှန်စွာရှုမှတ်ရပါသည်ဒါဆိုရင်ဝိပဿနာဆိုတာဘယ်ဟာရှုရမှာတော့ဆိုခန္ဓာ၅ပါးရှုရမှာပါခန္ဓာ၅ပါးလို့အမျိုးမျိုးပြောနေတဲ့အထဲမှာဥပါဒဏ်ခန္ဓာ၅ပါးကိုရှုရမှာပါ ဟုတ်လားပါရှုရမှာလေဟုတ်ပါဘူးဒါဆိုရင်တို့ကပညာဖြစ်ပေါ်ဖို့ရန်အတွဲလို့ပြောတဲ့အတွက်ဝိပဿနာပညာဖြစ်ပေါ်ဖို့ရန်အတွဲလို့ပို့ပြောရင်ပို့ပြီးတော့မှန်မှာမဟုတ်လားမှန်ပါဗျာဝိပဿနာဉာဏ်ဆိုတာဘယ်မှာရှုမှတ်ရပါသနည်းဆွဲလန်းနိုင်ရာ၅ခန္ဓာမှန်စွာရှုမှတ်ရပါသည်ဝိပဿနာရှုတယ်ဆိုတာရူ ပက်ခန္ဓာမှာပဲရှုရတာဝေဒနာခန္ဓာမှာပဲရှုရတာတင်ညက်ခန္ဓာမှာပဲရှုရတာတင်ကြက်ခန္ဓာမှာပဲရှုရတာဝိညာဉ်ခန္ဓာမှာပဲရှုရတာဆိုတာကိုတော့အားလုံးကသဘောပေါက်လိမ့်မယ်လို့ထင်ပါတယ်အဲ့တော့ဝိပဿနာရှုွက်ကိုသင်ပေးနေတာနဲ့လည်းတူလားမတူဘူးလားခန္ဓာ၅ပါးကိုသင်ယူခြင်းသည်ဝိပဿနာရှုွက်ကိုသင်ယူရတာနဲ့တူတဲ့အတွက် มันกันเนี่ยวิปัตตนาชุณีကိုလည်းရတာနဲ့တူလားမတူဘူးလားเนาะวิปัตตนาဉာဏ်ဆိုတာဘယ်မှာရှုရဘယ်မှာရှုရမည်နည်းဆွဲလန်းနိုင်ရာ၅ခန္ဓာမှန်စွာရှုမှတ်ရပါသည်တော့ဟုတ်ပါပြီဒီခန္ဓာ၅ပါးကိုဆွဲလန်းနိုင်တဲ့ခန္ဓာ၅ပါးဆိုတော့ဥပါဒณะခန္ဓာ၅ပါးကိုပြောတာပေါ့เนาะဥပါဒณะခန္ဓာ၅ပါးเนี่ยမဆွဲဘူးဆိုတဲ့ခန္ဓာလည်းရှိသေးတာဟုတ် ဒီတော့ဆွဲလန်းနိုင်ရာ၅ခန္ဓာမန်စွာရှုရပါသည်ဘယ်အကျိုးက၅ခန္ဓာဘယ်ခါရှုရပါမည်နည်းတဲ့ဟုတ်ပါပြီဒါဖြစ်ရင်ခန္ဓာ၅ပါးမှာဝိပဿနာတင်ပြီးရှုရတယ်ဆိုလို့ရှင်ဘယ်အကျိုးအတွက်များဘယ်အချိန်ခံမျိုးမှရှုရမှာပါလဲဆရာတော်ဖျားကြီးကလင်္ကာလေးစီထားတာဖြစ်ပါတယ်နော်ဘယ်အကျိုးဘယ်အကျိုးက၅ခန္ဓာဘယ်ခါရှုမှရမည်နည်း မဆွဲဖို့ရာဖြစ်စဲမှာမန်စွာရှုမှတ်ရပါသည်မဆွဲဖို့ရာဖြစ်စဲမှာမန်စွာရှုမှတ်ရပါသည်ရှုမှတ်တယ်ဆိုတာဆွဲလန်းမှုဖြတ်တောက်တာပါပဲเนาะရှုမှတ်တယ်ဆိုတာပါလေဆွဲလန်းမှုဖြတ်တောက်တာပါပဲခန္ဓာ၅ပါးပေါ်မှာဆွဲနေတဲ့အဆွဲတွေကိုဖြတ်တောက်တာအဲ့တော့မဖြစ်မနေရှုရမှာဖြစ်ပါတယ် วิปัตตนาเตียะကိုလေ့လာသင်ယူထားတဲ့ပုဂ္ဂိုလ်တွေကခန္ဓာ၅ပါးကိုမဖြစ်မနေရှုရမယ်။ဘာကြောင့်ရှုရမှာလဲဆိုတော့မဆွဲဖို့ရာဖြစ်ပါတယ်။ဟုတ်လား။အမှန်ပါ။ဒါခန္ဓာ၅ပါးကိုအမျိုးမျိုးဆွဲလန်းနေတဲ့အတွက်တဏ္ဍာဒုက္ခတွေလည်နေရတယ်ဆိုတဲ့အခါကျတော့မဆွဲဖို့ရာဖြစ်စဲမှာမန်စွာရှုမှတ်ရပါသည်။မဆွဲဖို့ရှုမှတ်ရတာဖြစ်ပါတယ်။အဲရှုမှတ်ရမယ် ကာလကတော့ဘယ်လိုကာလမျိုးလဲဆိုဖြစ်စဲမှာရှုမှတ်ရပါမယ်။ဘယ်အချိန်မှာရှုရမှာလဲ။ဒါဆိုရင်ဝိပဿနာလေ့ကျင့်ရမယ်ခန္ဓာဆိုတာဖြစ်စဲခန္ဓာတွေကိုပြောတယ်ဆိုတာသဘောပေါက်ဖို့လိုတာပေါ့။မှန်ပါဗျာ။နော်။ဝိပဿနာရှုရမယ်ခန္ဓာဒီဖြစ်စဲခန္ဓာမှာရှုဖို့လိုတယ်ဆိုတာသဘောပေါက်ဖို့လိုပါတယ်နော်။မဆွဲလန်းဖို့ဆိုရင်ဘယ်အချိန်ရှုရမှာပါလဲ။ဖြစ်စဲမှာရှုရမယ်။ ရှုရမယ်အခါကာလကိုလည်းပဲဖော်ပြထားပါတယ်မဆွဲဖို့ရာဖြစ်စဲမှာမှန်စွာရှုမှတ်ရပါသည်เนาะ
ဖြစ်စေကိုရှုတာဖြစ်စေကိုရှုခန္ဓာစုဆွဲမှုကင်းတော်သည်ဖြစ်စေကိုရှုမယ်ဆိုရင်ဒီခန္ဓာ၅ပါးအပေါ်မှာဆွဲလန်းမှုတွေကင်းသွားနိုင်ပါလေတဲ့ဟုတ်လားမှန်ပါဗျာဖြစ်စေကိုရှုမယ်ဆိုရင်ခန္ဓာဘာ၅ပါးအပေါ်မှာငါအနေနဲ့ဆွဲထားတာပေါ့ခန္ဓာ၅ပါးကိုပုဂ္ဂိုလ်အနေနဲ့ဆွဲထားတာတတ္တဝအနေနဲ့ဆွဲလန်းထားတာဒီအဆွဲတွေကွာကြသွားပါလိမ့်မယ် ငါအနေနဲ့ဆွဲထားတော့ငါဥစ္စာဆိုတာဖြစ်လာတာပေါ့ငါပိုင်နေဆိုတာဖြစ်လာတာပေါ့ငါငါဥစ္စာငါပိုင်နေဆိုလို့ရှိရင်သူရဲ့ချက်ချင်းမုန်းခြင်းအစရှိတဲ့ကိလေသာတွေတဖြည်းဖြည်းတိုးပွားလာနိုင်စရာအကြောင်းရှိပါတယ်တော့ငါငါဥစ္စာမဟုတ်တဲ့ဒီခန္ဓာကိုယ်ကိုဖြစ်စေကိုရှုခန္ဓာစုဆွဲမှုကင်းတော်သည် ဆွဲမှုကင်းဖို့ရန်အတွက်ကိုဖြစ်စေမှာပါလို့ရမှာတဲ့တော့ရှုမှတ်ရမယ်ဖြစ်စေခန္ဓာအရေးကြီးပါတယ်ဘာခန္ဓာအရေးကြီးလဲဖြစ်စေခန္ဓာမြင်စေခန္ဓာကြားစေခန္ဓာတိုးစေခန္ဓာဖောင်းစေခန္ဓာပိန်စေခန္ဓာထိစေခန္ဓာကြံသိစေခန္ဓာပေါ့နော်ဖြစ်စေခန္ဓာဟာအရေးကြီးပါတယ်မဆွဲဖို့ရှုမှတ်တဲ့နေရာ ပညာဖြစ်ဖို့ရှုမှတ်တဲ့နေရာမှာလဲဘယ်ခန္ဓာကိုရှုဖို့ပို့ပြီးတော့အရေးကြီးပါလဲဖြစ်စေခန္ဓာကိုရှုဖို့ပို့ပြီးတော့အရေးကြီးပါလဲအဲ့လိုဖြစ်စေခန္ဓာကိုရှုတာဟာပညာဖြစ်ဖို့ဘယ်လိုပညာမျိုးဖြစ်ဖို့ပါလဲဖျားလို့ဆိုရင်ဝိပဿနာပညာဖြစ်ဖို့တဏှာဖြင့်အမှန်တရားကိုသိဖို့ဖြစ်ပါလေဘာကိုသိဖို့လဲ နောက်တနည်းပြောရင်တစ္ဆာတိဖို့ဖြစ်ပါလေဖြစ်စေရှုတယ်ဆိုတာဘာအတွက်ရှုတာပါလဲတစ္ဆာတိဖို့ပါဘာလဲတစ္ဆာတစ္ဆာတိဖို့ရှုတာဖြစ်ပါနော်မမြင်ဆင်းရဲသဘောပဲညံတဲ့ရှင်းတော်သည်တဲ့ဖြစ်စေမှာရှုလိုက်လို့ရှိရင်ခန္ဓာအစုကိုမဆွဲလန်းတော့ဘူးဆိုရင်သူ့ရဲ့သဘောမှန်ကပေါ်လာတာပါပဲခန္ဓာ၅ပါးရဲ့သဘောမှန်ဆိုတာဘာလဲဆိုတော့ မမြင်ဆင်းရဲသဘောပဲညံတဲ့ရှင်းတော်သည်ဟုတ်လားရုပ်ခန္ဓာရှုလိုက်တော့လေမမြင်ဆင်းရဲသဘောပဲလို့ညံတဲ့ရှင်းလာပါတယ်ဝေဒနာခန္ဓာရှုပြန်တော့လေမမြင်ဆင်းရဲသဘောပဲလို့ညံတဲ့မှာရှင်းလင်းစွာသိလာပါတယ်ဟုတ်လားတင်ညက်ခန္ဓာရှုပြန်တော့လေမမြင်ဆင်းရဲသဘောပဲလို့ညံတဲ့မှာရှင်းလင်းပြီးတော့သိလာပါတယ်မုံဝါးသိတာမဟုတ်ပါဘူးတဲ့ခန္ဓာ၅ပါးကိုသိရှာ လိလသဘောပေါက်ပြီးတော့ဝိပဿနာရှုွက်အနေနဲ့ရှုမယ်ဆိုလို့ရှိရင်နောက်ဆုံးသူ့ရဲ့သဘောမှန်ကိုသိရပါတယ်အဲ့ဒီသဘောမှန်ကဘာလဲဆိုတော့မမြင်ဆင်းရဲသဘောပဲညံတဲ့ရှင်းတော်သည်ပြီးတော့ခန္ဓာဆိုတာဘယ်လိုမျိုးစားမျိုးကိုခန္ဓာလို့ခေါ်ပါသလဲခန္ဓာလို့ခေါ်တာလည်းရှိတယ်ခန္ဓာ၅ပါးလို့ခေါ်တာလည်းရှိတယ် ပစ္စကခန္ဓာလို့ခေါ်တာလည်းရှိတယ်အဲ့ဒါဘလို့ကွဲပြားပါသလဲဖျားလို့ဒီလိုမေးစရာရှိတာပေါ့နော်အဲ့လိုမေးစရာရှိတဲ့အခါမှာလဲဒါလေးတွေကိုလဲကွဲကွဲပြားပြားနားလေသဘောပေါက်ဖို့လိုပါတယ်ခန္ဓာဆိုတာအစုလို့အဓိပ္ပာယ်ရပါတယ်ခန္ဓာဆိုတာအစုအပုံအပေါင်းဆိုတဲ့အခါကျတော့ခန္ဓာရဲ့သဘောတွေမှာတစ်ခုတည်းမဟုတ်ဘူးဆိုတဲ့သဘောကပါနေပါတယ်ခန္ဓာဆိုတာပေါင်းထားတာ ခန္ဓာဆိုတာဘာလို့ထားတာလဲခန္ဓာ၅ပါးဆိုတာတူရာတူရာပေါင်းထားတာတွေကိုရွေးထုတ်ပြီးတော့အမျိုးအစားခွဲလိုက်တာပါပဲခန္ဓာဆိုတဲ့အဓိပ္ပာယ်တည်တံ့လေးကတော့အစုအပေါင်းလို့အဓိပ္ပာယ်ရပါတယ်အစုအပေါင်းဆိုတဲ့အဓိပ္ပာယ်ထဲမှာတစ်ခုမကရှိနေတယ်တနည်းအားဖြင့်အရာထောင်မကရှိနေတဲ့တူရာတူရာတတ္တိတူရာတူရာသဘောတူရာတူရာတွေကိုပေါင်းစုထားတာဖြစ်တယ်လို့ဒီလိုသဘောပေါက်ဖို့လိုပါတယ် အဲ့ဒီခန္ဓာကိုလည်းပဲအစုအဖွဲ့အနေနဲ့ခွဲလိုက်တဲ့ခါကျတော့၅မျိုးသာရပါတယ်။နော်။မှန်ပါဗျာ။တဘာဝတရားကြီးတစ်ခုလုံးကိုအားလုံးကိုစုပြီးတော့အမျိုးအစားခွဲလိုက်တာရှိရှိသမျှတဘာဝတရားတွေအားလုံးကိုစုပြီးလို့စုပြီးတော့အမျိုးအစားခွဲလိုက်တဲ့ခါကျတော့၅မျိုးထွက်လာတဲ့အတွက်သူ့ကိုပင်စက်ခန္ဓာလို့လည်းခေါ်ပါတယ်။ဟုတ်လား? ခန္ဓာနဲ့ပင်စက်ခန္ဓာကသဘောချင်းတူလားမတူဘူးလားသဘောချင်းခက်ဆင်ဆင်တူပါတယ်ခန္ဓာသည်အစုအဖွဲ့เนาะအဲ့တော့
ရှိရှိသမျှသဘာဝတရားအလုံးကိုစုပြီးတော့အမျိုးအစားတူရာတူရာခွဲလိုက်တဲ့အခါကျတော့ငါမျိုးရှိပါတယ်အဲ့ဒီငါမျိုးအလုံးကတည်ပြီးသားဖြစ်ပါတယ်ရုပ်တရားတွေစုပေါင်းထားလိုက်တဲ့အခါကျတော့ရုပ်အစုကိုဘာလို့ခေါ်ပါတော့ရူပက္ခဏာလို့တဏိအဖြစ်သဘာဝတရားရှိရှိသမျှသဘာဝတရားစัจ java လို့အနန္တမှာရှိရှိသမျှတော့သဘာဝတရားတွေအကုန်လုံးကိုစုပြီးတော့အမျိုးအစားခွဲလိုက်တဲ့အခါကျတော့ရုပ်တွေကိုစုပေါင်းထားတာကိုရုပ်ရဲ့အစုကိုသူကရူပက္ခဏာလို့ခေါ်ပါတယ်ဝေဒနာအစုကိုတော့ဝေဒနာတွေကိုစုထားတာဝေဒနာတွေကိုစုထားတာကိုတော့ဘာလို့ခေါ်လဲဝေဒနေခန္ဓာတင်ညာတွေကိုစုထားတာကိုတော့တင်ညာခန္ဓာတင်္ခါရတရားတွေကိုစုထားတာကိုတော့တင်ခရခန္ဓာဝိညာဉ်တွေကိုစုထားတာကိုတော့ ဝိညာဉ်နဲ့ခန္ဓာလို့ဒီလိုလေတို့နားလည်းပို့လို့လားမလို့ဘူးလားအဲ့ဒီလိုစုပေါင်းတဲ့သဘာဝလေးကိုလည်းနောက်ပိုင်းကျတော့ပြောပြတာပေါ့နော်အဲ့တော့ခန္ဓာဆိုတာအစုပုံအဲ့ဒီအမျိုးအစားငါးမျိုးကိုစုပေါင်းထားတာကိုတော့ပြင်ဆက်ခန္ဓာခန္ဓာငါးပါလို့ဒီလိုခေါ်ပါလေမရောထွေးစေခြင်းဘူးပေါ့ဘုန်းကြီးတို့ဝိပဿနာမှာအသုံးပြုဖို့ရန်အတွက်ကတော့ခန္ဓာတို့ ပစ္စကန္နာတို့တဲ့ဥပါဒณะခန္ဓာကိုသုံးရမှာဖြစ်ပါတယ်။ဘာသုံးရမှာပါလဲ။ဥပါဒณะခန္ဓာဆိုတဲ့နေရာမှာဥပါဒณะခန္ဓာတွဲထားတာ။နည်းနည်းလေးသတိထားဖို့လိုပါလေ။ဘာနဲ့ဘာနဲ့တွဲထားတော့ဥပါဒณะခန္ဓာနဲ့တွဲထားတယ်။ဥပါဒณะခန္ဓာနဲ့ကိုခွဲပြီးတော့လေကိုပြောပြပါမယ်။ဥပါဒณะခန္ဓာကိုခွဲပြီးပြောပြမှတွဲထားတဲ့သဘောတရားကိုလည်းတို့က ပို့ပြီးတော့လေ့လာသိရှိနိုင်မှာဖြစ်ပါတယ်เนาะဥပဒံဆိုတာဆွဲလန်းမှုပဲဆွဲလန်းမှုဆိုတာ၄မျိုးရှိပါတယ်ဘယ်လိုဆွဲလန်းတာတော့ပေါ့เนาะခုနကတော့လည်းဆွဲလန်းနိုင်ရာ၅ခန္ဓာဆိုတာဒီခန္ဓာ၅ပါးကိုဆွဲတယ်ဆွဲတယ်ဆိုတာဘယ်လိုဆွဲတာလဲဆွဲလန်းမှုကဘယ်လိုမျိုးရှိပါတော့၄မျိုးရှိပါတယ်အဲ့တော့ပါဠိလိုပြောရင်တော့ကာမှုပါဒံ ဒိဋ္ဌုပါဒံသီလဝံတုပါဒံအတ္တဝါဒုပါဒံရေလို့ဆွဲလန်းမှု၄မျိုးရှိပါတယ်ဆွဲလန်းမှု၄မျိုးကိုနှမျိုးတည်းထပ်ခွဲလိုက်တော့တဏှာနဲ့ဆွဲလန်းတာရေဥပါဒံနဲ့ဆွဲလန်းတာရေလို့တခါနှမျိုးထွက်လာတာပေါ့နော်ကာမှုပါဒံလူချင်းနှစ်သက်တာယာဆွဲလန်းတာဟာကာမှုပါဒံတဏှာဆွဲပါပဲလူချင်းမှုတွေတာယာမှုတွေ နှစ်သက်မှုတွေဒီခန္ဓာ၅ပါးပေါ်မှာဆွဲနေတာခန္ဓာ၅ပါးပေါ်မှာဆွဲလန်းနေတာနှစ်သက်သားရတဲ့အနေနဲ့ဆွဲလန်းနေတာဒါသိသင့်ရှားတာပါပဲကိုယ်တခန္ဓာကိုနှစ်သက်ကြတာပဲဟုတ်လားဆွဲလန်းနေကြတာပဲအဲ့တော့ကာမှုပါဒံလူချင်းနှစ်သက်သားရဆွဲလန်းတာဖြစ်တဲ့အတွက်ကာမှုပါဒံသူ့ကိုတော့ဘယ်လိုပုံစံနဲ့ဆွဲလဲဆိုတဏှာဆွဲလို့ခေါ်ပါတယ်တဏှာနဲ့ဆွဲတယ်လို့ခေါ်ပါတယ်
ဒီခန္ဓာ၅ပါးဆိုတာကိုသဘာဝတရားတွေပဲလို့မိလျော့ပြီးတော့အတ္တကောင်ပဲငါကောင်ပဲပုဂ္ဂိုလ်ပဲတတ္တဝပဲယောက်ျားပဲမိန်းမပဲလို့ဆွဲလန်းနေတာတော့အတ္တဝါထုပါဒံလို့ခေါ်ပါတယ်။တနည်းအားဖြင့်အတ္တဒိဋ္ဌိလို့လည်းခေါ်တယ်။တက္ကရာဒိဋ္ဌိလို့လည်းခေါ်ပါတယ်။ဒါကတော့ဒိဋ္ဌိနဲ့ဆွဲလန်းခြင်းဖြစ်တယ်။နော်။ကာမုပါဒံကတော့တဏှာနဲ့ဆွဲလန်းနာမျိုးဖြစ်ပြီးတော့အခု ခန္ဓာ၅ပါးကိုအတ္တကောင်ငါကောင်အနေနဲ့ဆွဲလန်းနာကိုတော့အတ္တဝါဒုပါဒံအတ္တဒိဋ္ဌိနဲ့ဆွဲလန်းတယ်လို့ဒီလိုခေါ်ပါတယ်။နောက်တစ်ခါမဲ့ခင်လည်းမပါတစ္ဆာလည်းမပါတစုံတစ်ခုတော့အကျင့်မြဖြင့်သူကတန်တရာကလွတ်နိုင်တယ်လို့မဲ့ခင်အကျင့်မပါပဲတစ္ဆာလည်းမပါပဲတစုံတစ်ခုတော့အကျင့်မှားဖြင့်ပေါ့ เนาะม้าย้อนเนี่ยอัจฉันตะคุเนี่ยตันตระวิกัลลุ่นနိုင်เนี่ยดิโลซွဲแล้นอยู่ซะနေတာอ๋อติละบันตุปาทานလို့ခေါ်ပါတယ်ဘာလို့ခေါ်ပါတော့ติละบันตุปาทานဆိုတာလေဒိဋ္ဌိซွဲတမျိုးပါပဲอัจฉันลันมาကိုอัจฉันมันทินပြီးတော့ยงจีซွဲแล้นน่ะဖြစ်ပါတယ်ဒီခဏိခေအများကြီးပဲဒါတွေอ่ะဟုတ်လားအမှန်ပါအัจฉันลันมาကိုอัจฉันมันทินပြီးတော့ซွဲแล้นနေတာ မိစ္ဆာဒိဋ္ဌိတမျိုးလို့ခေါ်ပါတယ်။အဲ့ဒီမိစ္ဆာဒိဋ္ဌိကလည်းပဲသိပြီးတော့ကြောက်เสียကောင်းပါတယ်။
ဒီမိစ္ဆာဒိဋ္ဌိကလည်းဒိဋ္ဌုပါဒံသူကဒိဋ္ဌိနဲ့ဆွဲလန်းခြင်းတမျိုးပါပဲကံကံရဲ့အကျိုးစရာအကျိုးတရားဆိုတာမရှိဘူးနောက်ဘဝဆိုတာမရှိဘူးလို့ဒီလိုအကျင့်လမ်းမာတွေကိုအကျင့်မှန်အနေနဲ့ဆွဲလန်းနေတာဒီကနေ့ခေတ်မှာရှိလားမရှိဘူးလားအများကြီးကြည်ကြည်ပြင်းပြင်းစဉ်းစားလို့ရတယ်နော်တချို့တွေမမယွန်းယွန်းကိုကိုကိုယူဆတာတဲ့အတိုင်း အဲ့ဒါကိုအမှန်တရားလို့ယုံကြည်နေတဲ့ခါကျတော့အဲ့ဒီအတွက်ကိုဆွတ်လောက်ကြတာပဲယုံယုံကြည်ကြည်နဲ့တခါတည်းစိတ်ပါလက်ပါလုပ်တဲ့အတွက်မိစ္ဆာဒိဋ္ဌိအယူဝါဒကြီးဖြစ်မနေဘူးလားဖြစ်နေပါဗျာတိတ်ကြောက်စရာကောင်းပါလေနော်အဲ့တော့အဲ့ဒီလိုဒိဋ္ဌိဆွဲလန်းမှု 4 မျိုးဘယ်ပေါ်မှာဆွဲလန်းနေတာလဲလို့ဆိုတော့ခန္ဓာ၅ပါးပေါ်မှာဆွဲလန်းနေတာဒီ 4 ခုကိုတို့က အချင်းချုပ်လိုက်တော့တဏ္ဏနဲ့ဆွဲတာရယ်ဒိဋ္ဌိနဲ့ဆွဲတာရယ်ဘယ်ပေါ်မှာဆွဲနေပါလဲခန္ဓာ၅ပါးပေါ်မှာဆွဲနေတယ်ဘယ်သူတွေဆွဲနေတယ်လဲဆိုတော့မိမိကိုယ်တိုင်ဆွဲလန်းနေပါလေဆိုတော့ဘယ်သူတွေဆွဲနေတာလဲလို့ဆိုရင်ဒီအဆွဲကလူတိုင်းမှာရှိနေတယ်မိမိခန္ဓာ၅ပါးအပေါ်မှာခန္ဓာ၅ပါးရဲ့သဘောတသက်ကိုမမြင်ဘဲနဲ့ဒီခန္ဓာ၅ပါးကို တဏ္ဏနဲ့လဲဆွဲလန်းတယ်ဒိဋ္ဌိနဲ့လဲဆွဲလန်းတယ်ဆိုတာကိုယ်ကိုယ်တိုင်တဏ္ဏဒိဋ္ဌိရှိနေတယ်မိမိရဲ့ခန္ဓာ၅ပါးအပေါ်မှာလွဲမှားပြီးသဘောပေါက်ပြီးတော့ခန္ဓာ၅ပါးကိုလွဲမှားပြီးတော့သဘောပေါက်နေတယ်အမြင်မှန်မရှိဘူးအမြင်မှန်မရှိဖို့ရန်အတွက်ဒီခန္ဓာ၅ပါးကိုတို့ကပညာဖြင့်သိဖို့လိုလားမလိုဘူးလားသိအရေးကြီးတာပဲသိအရေးကြီးတာ นมุสุยิงโกตัณณามาဖြစ်နေတဲ့ตนาดิฏฐิကိုတို့ကမမြင်ဘူးโกตัณณามาตนาดิฏฐิတွေဒီခန္ဓာ၅ပါးကိုဆွဲလန်းနေသမျှกัลปัตလုံးตนาเนี่ยซွဲတယ်ဆိုตนาဖြစ်နေတာပေါ့ဒိဋ္ဌိเนี่ยซွဲတယ်ဆိုတာဒိဋ္ဌိဖြစ်နေတာပေါ့ตนาดิฏฐิမိမိตัณณามาရှိပါလားလို့ဒီလိုအတိလေးရဖို့လိုလားမလိုဘူးလားနော်ဩဘာပဲပြောပြောငါတို့မှာตนาดิฏฐิရှိနေတာပဲဒီအတိရသွားတယ် ဒီတိုင်းနေတော့တဏှာဒိဋ္ဌိရှိတယ်လို့ဘယ်သူမှမသိကြဘူး။အခုကျတော့ခန္ဓာ၅ပါးကိုလေ့လာလိုက်တဲ့အခါမှာဒီခန္ဓာ၅ပါးပေါ်မှာဆွဲလန်းမှုတွေကြောင့်မိမိတဏှာမှာတဏှာဒိဋ္ဌိတွေတိုးပွားပြီးတော့ဖြစ်နေတယ်။ဒါကြောင့်မို့အခုခန္ဓာ၅ပါးကိုသင်လိုက်ရတဲ့တန်ဖိုးကဘလောက်ကြီးတယ်လဲဆိုတာကိုယ်မှာရှိနေတဲ့ဒီတရားဆိုခြင်းတစ်ခုကိုကိုယ်ကမြင်လိုက်တာပဲနော်။သိလိုက်တာပဲ။ဒ
ဒီတဏှာဒိဋ္ဌိတန္တရာဝိတုခာကြီးကိုလည်းပတ်စီတဲ့ဒီတဏှာဒိဋ္ဌိဆိုတဲ့တရားဆိုခြင်းတစ်ခုကိုသိလိုက်တယ်ဆိုရင်သူကဖေရှားဖို့ဆိုတာတစ်ဆင့်တက်ပြီးတော့ဖြစ်နိုင်လားမဖြစ်နိုင်ဘူး။ဒါရှိမှမသိဘူးဆိုရင်ဖေရှားဖို့ဆိုတဲ့ကိစ္စလည်းလုံးเสียမလို့ဘူးပေါ့။ဒါရှိမှသိမှသာလည်းဖေရှားတဲ့ကိစ္စကိုလည်းလုံးနိုင်မှာဖြစ်ပါတယ်နော်။ကိုကြတော့တို့ကတိရစ္ဆာန်ကို
ตีตัวไปสิ่งใดหากาเลยก้าวเนี่ยหาก้าวเนี่ยที่อะไรมาก้าวเนี่ยที่อ่ะพอก้าวเนี่ยที่อ่ะเสียเรื่องกูทุลุกตัดเดียดียาตอนนั้นเราเวทุกข์อะไรกูพิสิทธิ์เดียดียามีอยู่สุดาตีเรื่องขจารอที่เอาตีตัวได้กูว่ากูจะมีอะไรอาตาเจ็ดที่พิสิทธิ์ตัวไปเลยเอาละแล้วทุกข์กงบุเสียกงบุเจ้า ที่อะไรกูเต้นไล่ทันเนี่ยทุกข์กงบุเสียกงบุมีมีเนี่ยมาพิชลาเรศุราอุทวะตัวพ่อคุณลูกบาลีถ้าจำบุตนาเทนเลตายาสเวลันนาเนปชาอุบเดนเสียรอยเทนเลตายาสเวลันนาเนปชาอุบเดนจินชงไล่เด็กขันยารอเทนเลระกาเด็กที่บอกงางาอุสังงาขันาลุ ปกติวันนี้เนี่ยเทนเวทาราเอาไปดูที่ข้างหน้าบ้านพ่อมาตายานี่ราคุณอาสวยแล้วมุลีมโยกุจินชาวไล่เด็กค่ะเป็นนักขุดทวารแล้วนักขุดทวารตนาเนี่ยสวยแล้วนายเด็กที่เนี่ยสวยแล้วนายเทนเวทตายาสวยแล้วนายนับเชียอุบะเดนตัวพ่อพี่เนาะอุบะเดนนั่นอยู่เนี่ยสวยแล้วนายเนี่ยยุคอภูสุเดลุสุลุกามาปอ อุปาทานในขณะสุราบ่าวเจ้าราบาลเลยส่วนอุปาทานในส่วนแรกในขณะนี้อุปาทานในส่วนแรกในยุคผู้สูนั้นผู้สูลูกคนเรื่อง
ပစ္စကခန္ဓာကိုပဲဥပါဒဏ်နဲ့ခန္ဓာလို့ခေါ်ပါတယ်။သဘောပေါက်ပြီလား?မှန်ပါဗျာ။ဥပါဒဏ်နှမျိုးနဲ့ဆွဲလန်းနိုင်တဲ့ဥပါဒဏ်နှမျိုးဆိုတာခုနကဗာနဲ့ပါတော့တဏှာရဲ့ဒိဋ္ဌိ။အဲ့ဒီနှမျိုးနဲ့ဆွဲလန်းနိုင်တဲ့ဒီရုပ်အစုအပေါင်းကိုဥပါဒဏ်နဲ့ခန္ဓာ။ရူပဥပါဒဏ်နဲ့ခန္ဓာလို့ခေါ်ပါတယ်။ဟုတ်လား?မှန်ပါဗျာ။အဲ့တော့ခုနကလို့ဥပါဒဏ
Rupadanekanda, Winyan Upadanekanda, Ubadanetwe, Pido Piova. Allah, Papsalu Ubadanetwe, Piova, Rosaro Ubadan, the Mune, Dikana, Nava, Poma, Valu Talu Valley, Swellan Talu Pipare. No? Balu Swellan Ale Nanga Usa and Nine Swellan now, Ubadanekana Lukova. ပါနေနဲ့ဆွဲလန်းပါတော့ငါငါဥစ္စာလို့ဆွဲလန်းတယ်တဏှာဒိဋ္ဌိနဲ့မဆွဲနိုင်ကောင်းနဲ့နံခန္ဓာ၄ပါးအစုကိုတော့ယူယူခန္ဓာလို့ခေါ်ပါတယ်တော့ခန္ဓာ၅ပါးကိုသာယုတ်ခန္ဓာရဲ့နံခန္ဓာ၄ခုရဲ့ကိုတော့တဏှာဒိဋ္ဌိနဲ့ဆွဲလန်းနိုင်ပါတယ်ဟုတ်လားတဏှာဒိဋ္ဌိနဲ့ဆွဲလန်းနိုင်တယ် အဲ့တော့သဘောပေါက်ပြီးတော့နံခန္ဓာ၄ပါးကြတော့တဏှာဒိဋ္ဌိနဲ့ဆွဲလန်းတာလည်းရှိတယ်တဏှာဒိဋ္ဌိနဲ့မဆွဲလန်းတာလည်းရှိတယ်ယုတ်ခန္ဓာရူပခန္ဓာကတော့တဏှာဒိဋ္ဌိနဲ့ဆွဲလန်းနိုင်တယ်တော့တဏှာဒိဋ္ဌိနဲ့မဆွဲလန်းနိုင်ခန္ဓာမဆွဲလန်းနိုင်တဲ့ခန္ဓာကပါတယ်နံခန္ဓာ၄ခုယုတ်ခန္ဓာမပါဘူးเนาะဆွဲတယ်ဆိုတာဘယ်မှာပဲဆွဲလဲစိတ်မှာပဲဆွဲ ဘယ်မှာပဲဆွဲဆွဲတယ်အဆွဲရစိတ်မှာဆွဲရုပ်မှာမဆွဲဘူးဆိုတော့စိတ်မှာဆွဲတယ်ဆိုတော့ဒီအဆွဲကိုဖြတ်တောက်ပြင်တယ်ဘယ်မှာပဲဖြတ်တောက်စိတ်မှာပဲဖြတ်တောက်အောင်မှာဆိုတော့ခုနကဥပ္ပဒဏနဲ့ဆွဲလန်းတာကလည်း၅မျိုးလုံးတော့ဆွဲနိုင်တယ်သို့တော့မဆွဲတဲ့ခန္ဓာဥပ္ပဒဏနဲ့မဆွဲတဲ့ခန္ဓာဆိုတာတော့နံခန္ဓာ၄ခုပဲရှိတယ်ဘယ်နှခုရှိလဲ၄ခုကတော့ဘာနဲ့မဆ
ဟုတ်လားဘောဆိုစိတ်မှာပဲဆွဲတယ်ဒီအဆွဲကိုဖြန့်စိတ်ကနေပဲဖြန့်ရတယ်ဆိုတော့နံခန္ဓာ၄ပါးတော့ဆွဲတယ်တယ်လည်းပါတယ်မဆွဲတယ်တယ်လည်းပါတယ်ဆိုတာကိုလည်းသဘောပေါက်ဖို့လိုလားမလိုဘူးလားအဲ့တော့ရိုးရိုးခန္ဓာဆိုတာဘယ်လိုဟာမျိုးလဲလို့ဒီနေရာမှာတစ်ချက်ပြန်ပြီးတော့ထပ်ပြီးတော့လေ့လာမယ်ဆိုလို့ရှိရင်တို့ကဝိတုဒ္ဓိမဲ့ထဲမှာစကလုံးကြီးနှလုံးရှိတယ်တာတဝန
ตาตวะสุดาเลยเลยเลยบาเวอาตวะเออายุอาตวะลีบาอีอายุอาตวะสุดาบาเลยอาตวะอุปาทานในขันธ์เอาไปเปรียบมาเนาะอุปาทานในขันธ์เอาไปเปรียบพิจารณาไอ้เปรียบได้คำว่าตาตวะเนี่ยอนาตวะเลยทุกว่าที่บุรุษตาตวะสุดาบาเลยอาตวะอีอายุตาตวะสุดาอาตวะอีอายุ อาตวะญาโรตุอาตวะเตยายะอายุมะหุตตออุเมสิตุปะโพสิตุปะมาชื่อเดนังขันนาลีบาอนาตวะสุราอาตวะสุรากะบายะอายุเลยอาตวะอาตวะตาตวะสุราอาตวะดูอีอายุงาบาลุมผิดเลยเนาะเป็นนิมิตผิดเลยเนาะตาตวะสุรา อาตวะอีอายุงาบาลุมผิดเลยเอาล่ะอนาตวะสุราเมสิก4บาโพสิก4บามาရှိတော့นังขันธ์5ခုอนาตวะอนาตวะสุราบาတော့เมสิก4บาโพสิก4บามาရှိတယ်นังขันธ์5ခုဆိုတော့ตัวงาบาลุมไม่ย่าတော့เป็นခုပဲย่าเลยนังขันธ์5ခုပဲย่าเลยยกขันธ์ ပပါတော့ဘူးဒါကြောင့်မို့တာတဝမှာတော့ယုတ်ခန္ဓာပါတယ်အနာတဝမှာတော့ယုတ်ခန္ဓာမပါဘူးဒီလိုလေသဘောပေါက်ရမယ်เนาะနောက်တစ်ခါဥပါဒာနိယအဲ့တော့တာတဝအတွဲတွဲပြီးသုံးတယ်တာတဝဥပါဒာနိယတာတဝဆိုတာ
ตัตวะยะอายุอุปาทานิยะสว่าแลตัตวะอุปาทานิยะဖြစ်တော့รูปขันธ์ตาตัตวะอุปาทานิยะဖြစ်တော့เวทนะขันธ์เนาะဒီလိုသုံးတယ်ตัตวะอายุလည်းဖြစ်တယ်ឧបဒ္ဒယနဲ့အာလုံလည်းဖြစ်တယ်ឧបဒ္ဒယနဲ့ခန္ဓာသည်ဒါကတို့တရားရှိဝမဲ့ခန္ဓာဆိုတာသဘောပေါက်ဖို့လိုတယ်တရားရှိဝမဲ့ခန္ဓာဘယ်ဟာတွေလဲ ตัตวะရဲ့အာယုံဖြစ်တော့ဟုတ်လားဥပါဒာနိယဥပဒံရဲ့အာယုံဖြစ်တော့ရူပက္ခန္ဓာဆိုတော့ဆွဲလန်းနေတယ်ဒီလိုဥပဒံရဲ့အာယုံအတောတရားတို့ရဲ့အာယုံဖြစ်နေလို့ဒါလည်းမပါလို့ရမှာတော့ရှုဖို့လိုတာဖြစ်ပါတယ်သဘောပေါက်လားတော့ဥပါဒာနိယဆိုတာဥပဒံရဲ့အာယုံဆွဲလန်းစရာအာယုံဆွဲလန်းစရာဝိတ္ထု ဆွဲလန်းရမယ့်နေရာဌာနကိုဥပါဒာနေရာလို့ခေါ်တယ်အဲ့ဒါလေးပဲလေ့လာဖို့လိုလားမလိုလားအဲ့တော့တာတဝအနာတဝမခွဲဘဲနဲ့တွဲပြီးတော့မှရောပြီးတော့ဟောရောပြီးလို့ရောပြီးတော့ဟောတော်မူလို့တဲ့အခါမျိုးမှာဘာမှမခွဲဘူးပေါ့အာတဝလိုလည်းမခွဲဘူးအနာတဝလိုလည်းမခွဲဘူးရှိရှိသမျှအကုန်လုံးထုတ်ပြခြင်းနဲ့အချိန်ပေါ့လေနော် လောကကြီးထဲမှာရှိရှိသမျှအရာအလုံးကိုထုတ်ပြခြင်းတဲ့အခါမှာတော့တဘာဝတရားတွေကိုစုပုံထားတာ၅မျိုးရှိကြောင်းထုတ်ပြခြင်းတဲ့အခါမှာတော့အနာတဝရယ်လို့လည်းမခွဲခြားဘူးတာတဝရယ်လို့လည်းမခွဲခြားဘဲနဲ့ဟောတဲ့အခါမှာတော့မြတ်စွာဘုရားကခန္ဓာလို့လည်းဟောတယ်တနည်းအားဖြင့်ပြင်ဆက်ခန္ဓာလို့လည်းပဲဟောပါတယ်သဘောပေါက်ပြီလားအနာတဝ ตาตวะโลบ่มาบ่คွဲเบ้เน่ชิชิตะเหมะตวาวะเตียรี่โกทุบปะหลุเดคามาร่อบ่คွဲวุบ่เนาะชิตะเหมะทุบปะหลุเดคามาร่อบะโลฮ้อบะเลขันธาโลฮ้อจินฮ้อเมเปลี่ยนเสร็จขันธาโลเลฮ้อจินฮ้อเมเอลุฮ้อบะเลเนาะนอกตะคาอาตวะมาปาเบ้เน่ตาตวะตะตะกูดาฮ้อร่อมูหลุเดคามาร่อตะนี้อาภิญวิปัตตนาชุบไถเต လောကီတရားတက်တက်ကိုဟောတော်မူလို့တဲ့အခါမှာတော့သူကဥပါဒာနဲ့ခန္ဓာလို့သုံးပြီးဟောပါတယ်။ဒါဆိုရင်တို့ကသိသွားပြီ။စာဖတ်ကြည့်တဲ့အခါမှာတချို့နေရာခန္ဓာလို့ဖြစ်နေပါလား။တချို့နေရာမှာကျတော့ပြင်ဆက်ခန္ဓာလို့ဖြစ်နေပါလား။တချို့နေရာမှာကျတော့ဥပါဒာနဲ့ခန္ဓာလို့ဖြစ်နေပါလား။ဒါတွေကဘယ်လိုများကွဲပြားပါသလဲဆိုတာအခုသိလားမသိဘူးလား။သိပါဘူး။နော်။လောကကြီးထဲမှာ ရှိရှိသမျှသဘာဝတရားအားလုံးတွေကိုဟောတော်မူလို့တဲ့အခါမှာတော့တာသဝအနာသဝမခွဲခြားပဲဟောပါတယ်အဲ့ဒီလိုဟောတဲ့အခါမှာခန္ဓာလို့အမည်တက်ပြီးဟောတာရှိတယ်လို့ပြင်ဆက်ခန္ဓာလို့အမည်တက်ပြီးတော့လဲဟောတာရှိပါတယ်အဲ့လိုမှမဟုတ်ဘဲနဲ့အနာသဝဆိုတဲ့တရားတွေမပါဘူးတရားရှိဖို့ရန်တက်တက်ဝိပဿနာရှိဖို့ရန်တက်တက်လောကီတရားတက်တက်ကိုဟောတော်မူလို့တဲ့အခါပဲဖြစ်ဖြစ် ตาตวะကိုတီးတန့်ဟောတော်မူလို့တဲ့အခါမှာပဲဖြစ်ဖြစ်အဲ့ဒီခါမျိုးမှာတော့ဥပါဒာနဲ့ခန္ဓာလို့သုံးပြီးဟောပါတယ်ဥပါဒာနဲ့ခန္ဓာလို့သုံးပြီးဟောတဲ့အတွက်ဝိပဿနာရှုတဲ့လူများဟာဘာနဲ့ပို့ပြီးတော့ဆိုင်လဲဥပါဒာနဲ့ခန္ဓာနဲ့ပို့ပြီးတော့ဆိုင်လားမဆိုင်ဘူးလားနားလေတယ်နော်သဘောပေါက်ပါရဲ့လားအဲ့တော့ပြင်စုပါဒာနဲ့ခန္ဓာ၅ပါးဆိုတာ ပါဘုပြောပါမလဲပြင်စာဥပါဒနဲ့ခန္ဓာ၅ပါးဆိုတာတာတဝကိုပြောတာပါဘုပြောမယ်တာတဝပါဘုပြင်စာဥပါဒနဲ့ခန္ဓာဆိုတာတာတဝကိုပြောတာဖြစ်ပါတယ်เนาะမဲ့၄ပါးဖွေ၄ပါးမှာပါဝင်တဲ့နမခန္ဓာ၄ပါးတရားကတော့ဘာလို့ခေါ်ပါမလဲအနာတဝလို့ခေါ်မယ်ဘာလို့ခေါ်မလို့တဘောပေါက်ပါပြီလား အဲ့တော့နမခန္ဓာ၄ပါးမှာတော့ဘာရှိလဲအနာတဝတာရှိပြီးတော့ယုတ်မှာတော့အနာတဝမရှိဘူးဆိုတော့နားလည်ရမယ်နော်အနာတဝသည်ဘယ်မှာရှိပါသလဲနံခန္ဓာ၄ပါးမှာသာရှိပြီးတော့ယုတ်ခန္ဓာမှာတော့မရှိဘူးဘာဖြစ်လို့လဲဆိုတော့အနာတဝဆိုတာမက်ဖို့ရဲ့နာမည်တွေဟုတ်တယ်မဟုတ်လားဒါမက်ဖို့ဆိုတာယုတ်မှာမဖြစ်ဘူးလေဘယ်မှာပဲဖြစ် နံတရားမှာပဲဖြစ်တယ်ဆိုတော့အနာတဝဆိုတာယုတ်မှာမရှိဘူးဘယ်မှာပဲရှိမလဲနံမှာပဲရှိမယ်ဒီလိုလေးနားလည်ဖို့လိုပါတယ်အဲ့တော့
တို့ကဒီလိုနားလဲပြီးတဲ့ခါကျတော့ခန္ဓာတစ်ပါးတည်းသာရှိတဲ့ဧကဝေါကာဧကဝေါကာရဘုံအတ္တညတခန္ဓာပဲဖြစ်ပါစေပေါ့နော်ခန္ဓာတွေကမျိုးမျိုးရှိတာဟုတ်ဧကခန္ဓာခန္ဓာတစ်ပါးတည်းဖြစ်တာအတ္တညတခန္ဓာပဲဖြစ်ဖြစ်အရူပဘုံမှာဖြစ်နေတဲ့ဟုတ်လားခန္ဓာ၄ပါးပဲဖြစ်ဖြစ် ဓမ္မမဟုတ်ရင်လည်းပြဿဝေါကာရနဲ့ဆက်ချောက်ပုံမှာရှိနေတဲ့ခန္ဓာ၅ပါးပဲဖြစ်ဖြစ်တို့ကြတော့ခန္ဓာပဲနှစ်ပါးရှိတယ်၅ပါးအရူပဘုံမှာပဲနှစ်ပါးရှိ၄ပါးအတ္တညတဘုံမှာကြတော့ရုပ်ခန္ဓာ၃ပါးအဲ့ဒီလိုခန္ဓာတွေဘလောက်ပဲရှိနေရှိနေဒီခန္ဓာတွေကိုမျိုးအနေနဲ့ကြည့်မယ်ဆိုရင်ဘာမျိုးလဲပေါ့နော်မျိုးမျိုးဆိုတာမျိုးစိတ် มาอัจฉิญမျိုးล่ะอโชမျိုးล่ะปอดิโลမျိုးดิขันธ์ณาฤดูမျိုးอนิเนี่ยจิเมสุยินတော့เนี่ยขันธ์ณาမျိုးရှိနေတဲ့ฤดูก็တော့ดิขันธ์ณาဆိုတဲ့အမျိုးတွေရှိနေတဲ့ฤดูก็တော့ซွေးလန်းเสียฤดูရှိနေมาပါပဲซွေးလန်းเสียฤดูရှိနေမျိုးရှိရင်အပင်ပေါက်တယ်ဆိုသလိုပေါ့ขันธ์ณาမျိုးရှိရင်ซွေးလန်းမှုဆိုတာရှိနေပဲขันธ์ณาမရှိတော့ဘူးဆိုမှ ซวยลั้นหมู่ဆိုတာလဲပဲမရှိတော့ဘူးလို့သဘောပေါက်ရမယ်ဆိုတဲ့ခါကျတော့ရှုတယ်ဆိုတာခန္ဓာကိုမရှိအောင်ရှုတာလားခန္ဓာရဲ့သဘောမှန်ကိုသိအောင်ရှုတာလားသဘောမှန်ကိုသိအောင်သဘောမှန်ကိုသိရင်မစွဲတော့ဘူးလေမစွဲရင်မရှိတော့ဘူးလေဟုတ်လားခန္ဓာရဲ့ဘာကိုရှုရမှာသဘောမှန်ကိုသိအောင်ရှုရမှာเนาะအဲ့တော့စွဲတဲ့ခါဘယ်လိုစွဲတယ်လဲ ငါ့ကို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 အတ္တလို့ဒိဋ္ဌိအဖြစ်နဲ့ဆွဲလန်းတယ်ငါဥစ္စာလို့တဏှာအနေနဲ့လဲဆွဲလန်းတယ်ကိုကိုကိုငါ့ကိုခန္ဓာကြီးငါ့ကိုကြီးပါပဲလို့ဒီလိုပဲလူတွေထင်နေတာပဲလေဒါစအခုတရားဟောပြီးပြောစာဖတ်ပြီးပြောတယ်ဆိုပေမဲ့တို့ကကိုကိုကိုတော့ဘာပဲထင်နေလဲငါ့ကိုကြီးလို့ပဲထင်မနေဘူးလားဆွဲလန်းတယ်အဲ့တော့ကိုကိုကိုငါ့ကိုကြီးလို့အတ္တဒိဋ္ဌိနဲ့ ဒီလိုလဲဆွဲလန်းတတ်ပါလေပြီးတော့ဒီကိုကိုခန္ဓာကိုကိုပိုင်တယ်လို့ကိုဥစ္စာပဲလို့ဒီလိုလဲဆွဲလန်းတာတော့တဏှာနဲ့ဆွဲလန်းတယ်လို့ခေါ်ပါလေဟုတ်လားတဏှာနဲ့လဲဆွဲလန်းတယ်ဘာနဲ့လဲဆွဲလန်းတော့ဒိဋ္ဌိနဲ့လဲဆွဲလန်းတယ်ငါပဲဆိုပြီးတော့မာနနဲ့လဲဆွဲလန်းတတ်ပါလေတဏှာဒိဋ္ဌိမာနစပပင်စတရားပါလေဆင်းရဲကိုချဲ့ထွင်တတ်သောတရား ပါတရားလို့ခေါ်ပါတယ်ဘုဒ္ဓတန်တမ်းမှာရှိနေပါလေမိမိတန်တမ်းမှာရှိနေလားမရှိဘူးလားခန္ဓာ၅ပါးကိုအမှန်မသိမှုဟာဘလောက်ကြောက်စရာကောင်းတယ်လေဆိုတာဟုတ်လားခန္ဓာ၅ပါးကိုအမှန်မသိလိုက်တာနဲ့သုံးခုထွက်လာတယ်လေပပင်စတရား၃ပါးထွက်လာတယ်ခန္ဓာ၅ပါးမီပြီးဖြစ်နေတာဘယ်မီပြီးဖြစ်နေတာခန္ဓာ၅ပါးမီပြီးဖြစ်နေတာ၃ခုပါတယ်လေ တဏမာနဒိဋ္ဌိပပင်္စဆိုတာတဏှာချက်ထွင်နေဆိုတာဆင်းရဲကိုချက်တာပဲ။ပေါင်းချက်တာတော့ဆင်းရဲကိုချက်တာသိကြောက်စရာကောင်းတယ်။ခန္ဓာ၅ပါးကိုမသိလိုက်တာနဲ့အတော့ကြောက်စရာကောင်း။ဒီခန္ဓာ၅ပါးတင်ရတာအတော့အမြတ်ထွက်တယ်တကယ်ကြတော့လေ။အယံလည်းပဲသိတဲ့နာအယံကိုသိတဲ့နာ။အယံလည်းပဲ တိတိချာချာလိလာတင်တဲ့တရားမျိုးအဖိုးမဖြတ်နိုင်တဲ့တရားမျိုးဆိုတာသိဖို့လိုလားမလိုလားသိဖို့လိုပါတယ်တဲ့ကိုယ်တဏ္ဍာမှာခန္ဓာ၅ပါးရဲ့သဘောတဘာဝတွေကိုမသိတဲ့ခါကျတော့ပပ္ပင်္စတရား၃ပါးအမြဲတမ်းဖြစ်နေတာသူများခန္ဓာမှာဖြစ်နေတာမဟုတ်မိမိတဏ္ဍာမှာဖြစ်နေတာနော်မိမိတဏ္ဍာမှာနေစဉ်ဆင်းရဲတွေချက်ထွင်းနေတယ်ဆိုတာသိလားမသိရဘူးလားသိရပါဘူးဆင်းရဲတွေချက်ထွင်းနေတဲ့တရားကို
เสียงกูเช็ดทวนเตเตียกูตีดว่าบิลาตีเห็นบาลูอามาเลยเพี้ยชาบุยันด้วยจูซาบุลูลามลูละนั่นยี่จีบาร์เลยไอ้ดอกเด็กที่เย่ตนาเย่มานาเย่กิลิตาเย่อุบะรันนี่เนี่ยสวยลังเสียจีพี่นี่ลูดีขนาดงาบากูอุบะดันเนี่ยขนาดลูกเข้าบาร์เลย ตัตวะอุปาทานิยะผิดเตขันธ์งาบาอุสุโลราวะตัตวะอุปาทานิยะผิดเตรูปะขันธ์ตัต
tadawa upadaniya pshito vidane khanda tadawa upadaniya pshito tenye khanda tadawa upadaniya pshito tenkhare khanda tadawa upadaniya pshito vinyane khanda suraria tiyashuwa me khanda ri pshite sura tabo paupu luvare hola Ayo, kana sura asulu pyore kajaro, sudhare chang liule, tibu lura po. Dilau, lokaji tukhu loma, shidamya, tvawa diari ku, supiro ngamyu, kwecha pyatare, sura. Di sude sura, belu sura le, piyasura le, tibu lura mlu lura. Dibidaro, sude sude sura, belu sura le, piyasura. Asu sura tukhu dhero mahopu sura tiburo luvare. Ito rupakhana yuk asu sura aro nene nalaya dwera po. Vapshalo le so dhuva aide ma mahabho yuk leku shire, ubara yuk nasa leva shire, dha oche chela ino amnyayi po no. Ito yuk nasa shippa tayuk dhipyo ino amnyayi pshatwa ma po. So di yuk nasa shippa shire dwe, di nasa shippa gu su piro Upadane rupekhana lu khora la. Aula. Dilu pyoja. Dilu ro mienlue dhabe po. Dithe po biro bulu ti nai dhidale. Dhavli la bulu ra po no. Ke hobi rupekhana gara yau nasa shippa shi lu sutare suyen dhvira ruwa nale lue bari phya. Todo Vedana khanda gara vedana seta taita leunghe gube palu khora ra. Vedana khanda vedana liu sutare lu pyore. So dita leunghe palu sumare. Dilu mizya silam shila. Tinya khanda sura lebe. Tinya takhure. Tinya seta taita khure rua palu kho. Tinya khanda lu kho vare. Aula. Dhao le balo sudhara le balo asupshan nai da le. Asupshan nai bong le u li la bong lu lam lu. Yungna se shi pangu su lu rupa khana tien sha le. Vedana da ku de u balo asu lu pyo da le. Eri ha jaro. เวทนาแล้วเวทับပြီးတော့กูอ่ะပြောလို့တော့ရတာဗောလေเวทนาဆိုတာအနည်းဆုံးတော့၃မျိုးရှိတယ်ဒုက္ခเวทนาဒုက္ခเวทนาဥပေက္ခเวทนาဟုတ်လားဒီဘက်ထပ်ပြီးတော့ချက်လိုက်ဩဒုက္ခเวทนาโทมนัตเวทนาဒုက္ခเวทนาโทมนัตเวทนาဥပေက္ခ เวทนาဒါတွေကိုစုထားတာပါဖျားလို့ပြောရင်လည်းရလားမရလားပါဘူးเนาะနောက်တစ်ခါတင်ညက်ခန္ဓာတင်ညက်ခန္ဓာဆိုတာလည်းပဲရူပတင်ညာရုပ်တွေကိုမှတ်တာတဒ္ဒတင်ညာအတန်တွေကိုမှတ်တာပေါ့เนาะရူပတင်ညာတဒ္ဒတင်ညာဂန္ဓတင်ညာရတတင်ညာဖောတဘတင်ညာ ธรรมติญญาหลุฐาริโอป้องท้าดาบาพะหลุပြောရင်ရလားမရပါဘူးစိတ်ဆိုလို့ရှင်လည်းပဲစိတ်89ပါရှိနေတယ်ဓာတွေကိုစုပြီးတော့ဝิญญาณနဲ့ခန္ဓာလို့ခေါ်တာပါဘုရားဆိုဒီလိုလည်းပဲပြောရင်တော့ရလားပေါ့နော်သို့တော့အဲ့ဒီထက်ပို့ပြီးတော့သိဖို့လိုလားမလိုဘူးလားသိပါပါ Any data pobiro di sutare dhvava utwa pobiro titene, tibule kaunne po. Rara anata lekhna taute ma tuva ma pyotale lusura anata lekhna taute ma subong di pyotare. Asuye dhvava liyo tiyang pyotare. Anata lekhna taute sa alam chavude no. Aide ma bulu pyotale sura eva metan yata Tatama hita bhikkhave Yahanu Yankensi rupan Atita nagata pisopana
Isadan wa behida wa orarikan wa tukuman wa hinan wa panitan wa yandure tandike wa tabban rupan. Arima setam yu piata. Setam yu. Isada a day anaga pisopa. Titum yu in shimja. A day ma pshete yu. Anaga ma pshete yu. Allah. ပစ္စုပ္ပန်မှာဖြစ်တဲ့ယုတ်ကိုကြည်လိုက်ဖောက်ပြန်တဲ့သဘောချင်းတူလားမတူဘူးလားအတိတ်ယုတ်ကလည်းဖောက်ပြန်တဲ့သဘောရှိတယ်အနာဂတ်ယုတ်ကလည်းပစ္စုပ္ပန်ယုတ်ကလည်းထပ်ပြီးတော့ပြောမယ်နော်ဒါသူကအတ္တတာနာဂရပစ္စုပ္ပန်တာအစ္ဆဒါဝါအတွင်းယုတ်တရားလည်းပဲဖောက်ပြန်တဲ့သဘောရှိတယ်ဝဟိတာဝါအပြင်းယုတ်တရားလည်း တူလားမတူဘူးလားဖောက်ပြန်တဲ့သဘောချင်းတူလားမတူဘူးလားဒီဖောက်ပြန်တဲ့သဘောချင်းတူတာတွေကိုစုထားတာပါတဲ့ဩရာရိကံဝါကြမ်းတမ်းတဲ့ယုတ်တွေသူကဘာသဘောပဲရှိတယ်ဖောက်ပြန်တဲ့သဘောပဲရှိတယ်သူခုမှန်ဝါတိမ်မွေးနူးညံ့တဲ့ယုတ်တွေမှာလည်းဘာသဘောရှိဒီတစ်ခုတည်းရှိတာတူရာပေါင်းထားတာနော်ဘာပေါင်းထားတာလဲတူရာပေါင်းထားတာဟိနံဝါ ယုံညံ့တဲ့ယုတ်တွေပဏိတံဝမြင့်မြတ်တဲ့ယုတ်တွေဟုတ်လားဓုရေဝါတန်တိကေဝါအနိယုတ်အဝေယုတ်အာလုံးရှိလိုက်လို့ရှင်ဘယ်ယုတ်မှဆိုဘာပဲရှိဖောက်ပြန်တာဒီကြီးရှိလို့ဖောက်ပြန်တဲ့သဘောချင်းတူတဲ့ဟာတွေကိုစုပေးထားတာပါသဘောပေါက်လားဖောက်ပြန်တဲ့သဘောချင်းတူတဲ့တူရာတူရာစုပေးထားတာ ဟုတ်ပါပြီလားခုနကယုံနဲ့ဆက်ရှိကိုစုထားတာလေတမျိုးပေါ့အဲ့ဒီပို့ပြီးသိဖို့ရန်တော့အခုအနတ္တလက္ခဏာတုတ်ထားတုတ်ထဲကစက်တမျိုးနဲ့တဘာဝစက်တမျိုးနဲ့ဒါတော့ကုံသွားပြီလေနော်အကုန်လုံးချုပ်ကြည့်တဲ့အခါတဘာဝတရားစက်တမျိုးနဲ့စုထားတာကိုတော့နားလည်ဖို့လိုလားမလိုဘူးလားဝေဒနာကိုလည်းကြည့်မယ်အတိတ်ဝေဒနာတွေလည်းပဲခံစားတဲ့သဘောရှိတယ် အနာဂတ်ဝေဒနာကလည်းခံစားတဲ့သဘောပဲရှိတယ်ပြစ္ဆုတ်ပံဝေဒနာကလည်းခံစားတဲ့သဘောပဲရှိတယ်ဆိုခံစားတဲ့သဘောချင်းတူရာပေါင်းရမယ်တူပါဟုတ်လားအစ္ဆဒံဝအတွင်းယုတ်အတွင်းဝေဒနာကလည်းခံစားတဲ့သဘောပဲရှိတယ်ဗဟိတဝါအပြင်ဝေဒနာကလည်းခံစားတဲ့သဘောပဲရှိတယ်ဩရာရိကံဝစံတန်းတဲ့ဝေဒနာကလည်း ခံစားတဲ့သဘောပဲရှိတယ်။ဒုက္ခမှန်ဝနုညံ့တဲ့ဝေဒနာကလည်းခံစားတဲ့သဘောပဲရှိတယ်ဆိုတော့အဲ့ဒီစက်တမျိုးလုံးအနီးဝေဒနာနော်အဝေးဝေဒနာစံတန်းတဲ့ဝေဒနာမြတ်တဲ့နုညံ့တဲ့ဝေဒနာမြတ်တဲ့ဝေဒနာယုံညံ့တဲ့ဝေဒနာဘယ်လိုဝေဒနာမျိုးမဆိုတစ်ခုတည်းရှိတယ်ခံစားမှုသဘောလေးပဲရှိတယ်။ ဒါကြောင့်မို့ဓာတ်တွေကိုပေါင်းပြီးတော့ဘာလို့ခေါ်ပါတော့ဝေဒနာခန္ဓာလို့ပေါင်းပုံပေါင်းနေပေါ့နော်။ပါနေပါလေ။ပေါင်းပုံပေါင်းနေကိုသိဖို့လိုလားမလိုဘူး။သိလို့လေးတွေပေါင်းထားတဲ့ခါကျတော့အော်စုတယ်စုတယ်ဆိုတာဒီအစုမျိုးကိုဆိုလိုတာပါလားလို့တို့ကသိဖို့လိုပါတယ်တဲ့နော်။အဲ့လိုသိခြင်းအားဖြင့်ဘာဖြစ်နိုင်တယ်လဲ။ ဒီလိုသိသွားပြီဒီလိုအစုအပေါင်းရဲ့သဘာဝကိုသိသွားပြီဆိုတော့စွဲလို့မရတော့ဘူးစုတာကိုစုမှမသိဘူးဆိုရင်ပြုစံကစုထားတာစုထားတဲ့သဘာဝကိုသိတယ်ဆိုရင်တခုတည်းမဟုတ်ဘူးအဆိုင်ခဲမဟုတ်ဘူးတမှုဟကနတန်တတိကနကိစ္စကနဆိုတဲ့ကနတွေကိုခြေဖြတ်နိုင်တာပေါ့စုထားတာကိုသိလို့ရှိရင်နော်အဲ့ဒါတွေတော့မင်းပြန်ဆက်ပြောပြပါမယ် ဒါပေမဲ့ဒီလိုအစုတွေရဲ့သဘာဝကိုသိတယ်ဆိုရင်တို့ကဘယ်လိုမျိုးဒီယုတ်ခန္ဓာမှာပဲဖြစ်ဖြစ်ဒီနံခန္ဓာဒီမှာပဲဖြစ်ဖြစ်တို့ကနေတ္တမမနေသောဟမသမိနမေသောအတ္တလို့မိမိငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးဆိုတဲ့ဒီခန္ဓာ၅ပါးအပေါ်မှာအမှန်တိုင်းသိမှုဖြစ်လာပါလိမ့်မယ်နော် ခန္ဓာ၅ပါးအပေါ်မှာဒီလိုပေါင်းထားတာကိုသိရင်ဘာတွေသိနာနိုင်လဲနေတံမမငါမဟုတ်ဘူးဟုတ်လားနေတံမမ
ငါမဟုတ်ဘူးငါမဟုတ်ဘူးနေတော့ဟာမတမီငါဥစ္စာလည်းမဟုတ်ဘူးနမီတော့အတ္တငါရဲ့အတ္တလည်းမဟုတ်ဘူးလို့ခန္ဓာ၅ပါးပေါ်မှာဒီလိုအမှန်တိုင်းသိလာပါလိမ့်မယ်ဧဝမေတ္တံယထာဘူတံပဇာနာတိယထာဘူတံပဇာနာတိဒီပေါင်းထားတာကိုသိလို့ရှိရင်အခြေအနေကဒီအပေါ်မှာသိမြင်ပုံပြောင်းလဲလာမယ်ပညာဖြစ်လာ ဘာဖြစ်လာလဲတော့ဒုဋ္ဌိနေတဲ့ခန္ဓာ၅ပါးဆိုတာယက်တီလို့မရဘူးသူကဘာဖြစ်နေတာတော့ပေါင်းထားတာပေါင်းလို့အင်အားလေးဖြစ်ပြီးတော့ခန္ဓာ၅ပါးအနေနဲ့ယက်တီနိုင်တာသူရဲ့တဘာဝကိုသိသွားတဲ့အခါမှာဘာတွေသိနိုင်တယ်လဲဆိုရင်ပညာအဖြစ်သိနိုင်တာကနေတ္တမမဆိုပညာကိုပြောတာပါပညာနဲ့မှသိနိုင်တယ်နေတောဟာမတမိဒါလည်းပညာနဲ့မှသိနိုင်တယ် နာမိတော့အတ္တဒါလည်းပဲဗာနဲ့မှသိနိုင်ပါလေပညာနဲ့မှသိနိုင်တယ်တဏိအားဖြင့်ခန္ဓာ၅ပါးကိုသဘောပေါက်တဲ့အခါမှာပညာဖြစ်ခွင့်ရလိုက်တယ်လို့သဘောပေါက်ဖို့လိုလားမလိုလားသဘောပေါက်ပါတယ်အဲဒါကြောင့်မို့ဒီကနေ့ပင်စုပါဒနက္ခန္ဓာဆိုတဲ့တရားကိုနာကြားရသဖြင့်နာကြားရသည့်အတိုင်းလိုက်နာကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြကုန်ပြီလေ ဘုဒ္ဓဘာသာဝင်သူတော်စင်တို့ရဲ့ဆုံးဆုံးရည်မှန်းချက်ဖြစ်တဲ့နိဗ္ဗာန်ရွှေပြည့်မြတ်သို့လွယ်ကူသောအကျင့်လင်းမြန်သောဉာဏ်ပညာတို့ဖြင့်လင်းလင်းမြန်မြန်ကြီးရအောင်ရအောင်ကြိုးစားမယုတ်ပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေ။